ပေါ်ပြကြရရဆိုမိတိနိုင်ငံကြီးမှာနိုင်ငံကြီးတမမမူဆိုင်ဆရာမျိုးပဲခန့်ကျင်တယ်ဒီထောင်နဲ့ပို့ပြီးရဆိုတဲ့တကားတော့ဝင်းကြီးတယောက်မျိုးလည်းလုံးဝမပြောဆိုတဲ့တကားပေါ့လေတကယ်တမ်းကျတော့ဝင်းကြီးကိုယ်တိုင်ကနိုင်ငံကြီးတမဖြစ်နေတယ်ဆိုတော့မိမိတို့ရဲ့တာဝန်ကဒီဝင်းကြီးလည်းပဲပို့ဆာနိုင်ငံကြီးပို့ဆာဖြစ်နေတယ်အဲ့မှာကိုဟောက်ကိုပြန်ပြောရလို့ဖြစ်တယ်ကိုထမ်းဆောင်နိုင်တဲ့နိုင်ငံကိုတာဝန်ထားတဲ့ဖွဲ့စည်းအားလုံးပေါ်လာစော်ကားတာဖြစ်တယ်ဒီစကားဟာအူတာမအကြီးကြီးတဲ့ဒါနိုင်ငံတကာမှာဆိုဒီစောက်ဝင်းကြီးကကိုယ့်အကူလုတ်ထွက်သွားရင်အချိန်နေမျိုးဖြစ်ပေါ်လာကြတယ်ကက်ပြတ်တာပေါ့ကျွန်တော်တို့အဲ့ဒီတည်းကထောက်လက်တည်တဲ့တိုင်ပဲလက်ပေါင်း20ဒီနေ့20ခန်းလောက်ဒူဝီဒါဝီခံပြီးတော့အနေနဲ့ခံ20ခန်းထောင်ရခံပြီးလုပ်ခဲ့တယ်ဒီစကားတော့ကတော့ပန်းနဲ့ပေါက်လို့အောင်မယ်တော့အခုလိုနိုင်ငံရေးမှာစိုက်ကြည့်ပြောတယ်ထောင်လဲပို့မယ်လို့ပြောတယ်ဆိုရင်တော့တော့ပြောတဲ့ပုဂ္ဂိုလ်ကြီးတော့မိမိသွားနေတဲ့အခုဒီမိုကရေစီပြည်လမ်းကြောင်းနဲ့ကန့်ကြီးရတာလို့ကျွန်တော်ကဓာမြမေးခွန်းထုတ်ရပါလိမ့်မယ်တော့ပါဒီဒီမိုကရေစီအသွင်ပြောင်းနေတဲ့ကာလအတွင်းမှာကိုယ်ပဲနေရာမှာရက်နေတဲ့ကိုယ်မှာဘာတာဝန်နေရှိတယ်ကိုကဘလို့ဆောင်ရွက်ရမယ်ဆိုတာတွေကိုသိဖို့လိုပါတယ်။ဒီနေရာမှာဟိုနိုင်ငံတော်သမ္မတကြီးကဘောနော်ဒါဆိုင်အာမိဘပြည်သူများခင်ဗျာကျွန်တော်ဒီမိုကရေစီအသိဉာဏ်ပြောင်းရေးကိုလုပ်နေပါတယ်။လူထုကိုဘူပူပြီးဆောင်ရွက်နေပါတယ်ဆိုတဲ့နေရာမှာသမ္မတကြီးဦးသိန်းစိန်ဦးဆောင်နေတဲ့အစိုးရအဖွဲ့တွေကအစိုးရအဖွဲ့ဝင်တယောက်ကအစိုးရရဲ့သဘောထားမူဝါဒတွေမလိုက်နာပဲထင်အားပြောနေမယ်ဆိုရင်သူ့ရဲ့တာဝန်ယူမှုတာဝန်ခံမှုဟာအတော်ကိုမေးခွန်းထုတ်ဖော်ရှိပါတယ်။သမ္မတရေးဦးသိန်းစိန်ရဲ့ဒီမိုကရေစီအသွင်ပြောင်းရေးဆိုတာလည်းဒါပါလဲလို့မေးစရာရှိပါတယ်။သမ္မတရေးဦးသိန်းစိန်ရဲ့ဒီ team ပေါ့ကသူ့ရဲ့အစိုးရအဖွဲ့ဟာတကယ်ကိုဒီမိုကရေစီကိုဆန့်ကျင်တဲ့အလုပ်တွေကိုလုပ်နေလားလို့ဒါပြည်သူတွေကမေးခွန်းထုတ်လာစရာရှိပါတယ်။ဒီအခြေအနေတွေကိုဦးသိန်းစိန်အစိုးရဘက်ကထိထိရောက်ရောက်အရေးယူဆောင်ရွက်ဖို့လိုလိမ့်မယ်လို့ကျွန်တော်ထင်ပါတယ်။နိုင်ငံရဲ့အရေးအရာမှန်သမျှအဓိပ္ပာယ်ဖွင့်ဆိုချက်လွဲတာပေါ့။ဒါဒါအပြည့်ရှိရင်တော့ရှိသလိုသွားမှာပေါ့။ဥရေရချုပ်ဖောက်တယ်ဆိုရင်တော့ဥရေတိုင်းဒါတာဝန်ဥရေနဲ့အညီဒါဆောင်ရွက်ရမှာပေါ့။ဒါလိုပဲကျွန်တော်မြင်ပါတယ်။နော်။သူပြောတဲ့အဓိပ္ပာယ်လည်းဒါလိုတော့မဟုတ်ဘူးလို့ကျွန်တော်ယူဆပါတယ်။နော်။ဟုတ်ကဲ့။